questions မကြော်ညာပဲ promotion တွေလည်းမလုပ်ဖဲနောက်တစ်ခါတပွဲတိုး change တွေနောက်ကိုလည်းမလိုက်ဖဲနဲ့ပေါ့နော်။ဘာဖြစ်လို့ sustainability ကိုထိန်းထားနိုင်တာလဲ။ဆိုတော့ဒီ question ကိုဖြေရမယ်ဆိုလို့ရှိရင်ကျမကဘာကိုပဲလုပ်လို့ကျမမှာ specific target audience level သတ်မှတ်ထားတာရှိတယ်။ဆိုတော့အဲ့ကျမသတ်မှတ်ထားတဲ့ specific target audience level ရဲ့လက်ရှိမှာလိုအပ်နေတဲ့တကယ် needs တွေပေါ့နော်။အဲ့ဒီ needs တွေရဲ့နောက်တစ်ဆင့်ကိုပြောင်းသွားရမယ် wants တွေကိုပဲကျမကဥတည်ပြီးတော့မှright leads နဲ့အဲ့ဒီ target audience ကို reach ဖြစ်နိုင်မယ် marketing strategy ကိုသုံးတယ်။နောက်တစ်ခုကကျမမှာတေချာလမ်းကြောင်းသတ်မှတ်ထားတဲ့ business လမ်းကြောင်းတွေကျမရဲ့ goal တွေရှိတယ်။ဆိုတော့ဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်အဲ့ပေါ်ပေါက်လာတဲ့ပေါ်ပင်ပေါ့နော်တပွဲတို့ popular ပေါ်ပင်နောက်တွေကိုကျမကခုံကူးတာမျိုးပြောင်းလိုက်တာမျိုးမလုပ်ဖဲနဲ့ခု track ပေါ်မှာပဲနေနေ mega trend တွေကိုကြည့်ပြီးတော့မှကျမရဲ့ future prints တွေကိုပေါ့နော်လိုအပ်တယ်လို့အကြိုက်လုပ်တယ်ပြုပြင်တယ် adapt လုပ်ပြီးတော့မှကျမက change သွားတာအဲ့ဒါမျိုးပဲရှိတယ်ကျမရဲ့ professional ကိုပြောင်းပြလိုက်တာမျိုးမရှိဘူးဆိုတော့ကျမရွေးချယ်တဲ့ target audience ရဲ့ကျမရဲ့ strategy ရဲ့နောက်ပြီးတော့ကျမရဲ့ business လမ်းကြောင်းကကျမတို့မှန်ကန်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျမရဲ့ target audience တွေကပဲကျမရဲ့ clients တွေဖြစ်လာတယ်ဖြစ်လာပြီးတော့အဲ့ဒီ clients တွေကပဲနောက်ထပ် promising network တွေ community တွေကိုပြန်ပြီးတော့မှ referral လုပ်ပေးတယ်ဆိုတော့ဒီနည်းအားဖြင့်ကျမကကြော်ညာစရာမလိုဘူး promotion လုပ်စရာမလိုဘူး discount တွေပေးစရာမလိုပဲねကျမရဲ့အလုပ်ကသူတို့ကပဲ repeating ပေါ့နော်လက်ရှိ existing client တွေက repeating ပြန်လုပ်တယ် referral လုပ်ပေးတယ်နောက်ထပ် network အသစ်တွေထပ်ရလာတယ်ဒီနည်းနဲ့ကျမကရရှိသွားတာဖြစ်တယ်ပေါ့နော်ဆိုတော့နောက်တစ်ခုကျမရဲ့ target audience level ကနည်းနည်း upper level ဖြစ်တယ်ဆိုတော့အဲ့ဒီ upper level ပဲကျမကသွားတာဖြစ်တဲ့အတွက်နောက်တစ်ခုကျမကိုတကယ်လိုအပ်နေတဲ့တချို့ဒီကျမရွေးထားတဲ့ target audience level ကမဟုတ်တဲ့ organization တွေနောက်တစ်ခုကျ individual တွေအတွက်ကြောက်လို့ရှိရင်လက်လန်းမမီတာမျိုးမဖြစ်အောင်ကျမကဘာဖြစ်လဲဆိုရင်ကျမရဲ့ဒီsocial sustainability responsibility အနေနဲ့ပေါ့နော် CSR အနေနဲ့ကျမကလိုအပ်မဲ့ဟာတွေ community ရဲ့မှာကျမရဲ့ insight ထုတ်ပြီးတော့မှအဲ့ဒါတွေကို seminar တွေခုနကလိုမြစ်တာနဲ့မျှဝေတာတွေပေါ့နော် free seminar တွေfree sharing တွေကိုကျမပွဲပေါင်းမြောက်များစွာပေါ့မြေမတက်တာမြေမတွက်နိုင်အောင်လုပ်ပေးခဲ့ဘူးလေလက်ရှိမှာလည်းကျမလိုအပ်နေလို့ရှိရင်အမြဲတမ်းလုပ်ပေးတယ်ပေါ့ဆိုတော့ဒါဆိုလို့ရှိရင်တော့ကျမရဲ့ဖြေကခုန question ကိုသွားပြီးတော့အထောက်အကူဖြစ်မယ်လို့ထင်ပါတယ်ဒီလိုမျိုးလုပ်ခဲ့တဲ့အတွက်ကြောင့်မလို့ပဲကျမဟာကြော်ညာစရာမလိုဘူး promotion တွေလည်းမလုပ်ဘူးအဲ့တော့ကျမ discount လည်းမပေးဘူးအဲ့လိုအနေနဲ့ကျမရဲ့ network ကတဖြည်းဖြည်းကျယ်ပြန့်လာပြီးတော့မှကျမရဲ့ business ကလည်း extend ဖြစ်လာတယ် sustainability အကြာကြီးရေရှည်ဖြစ်နေတာဟာဒီအကြောင်းအရာတွေအကြောင်းလို့ထင်မိပါတယ်